예수 예수 둘리펜 타가 진노죄 담메가라인지 두윈피 나진사 캄사 예수들어부 고사우자부야미야 탄나고을렘마 이모가오마 담모네 타고 대야미야 알롱 깨진진쇠렘사바 อารมณ์มิงลาบ่เนาะทีนี้จนเราไปเมอลิงกองสิงก็เนาะที่หัวบ่เนาะสึกปูไปละเจซูติเนตะหางะบ่ว่าบ่เนาะสึกปูไปละเจซูติเนตะหางะบ่ว่าเนาะสุดอ่าจนเราเปาะๆมั้ยจนเราอมิวฤบ่เนาะจนเราอมิวฤยอดีย่องจิตุบ่เนาะตะชู่กาอ่านิ่งโกสึกปูโลบ่าเนาะนี่แหละนิ่งโกอมีโลฉิโลบ่าโซบี้มาหัวบ่เนาะ อาจารย์ปิゅดาชิดาบ่เนาะอาจารย์ปิゅดาสุดากะတော့โอ้นิงกะซีเซ็งอะยันจั๊วดาเป้บ่เนาะตามยุดิจั๊วเสียมรู้บ่โอ้ซีเซ็งทุ๊กจั๊วเองโอ้พยาหลู่บ่เข้าปัญญาโหได้บ่บ่ไต่ไข่ได้ตะบ่บ่เนาะสรอกอาตาจนอมีมตุรู้บ่เนาะจนเปาะปะแม่เนาะโหว่าจนอะยันอีบ่ขอแลอะยันอีบ่เนาะบ่ขอแลงากะสุยกาวล้องเสียเนาะงาอะยันชั้นตาเนี่ยงาอะยันปัญญาชิเดเปตุบ่เปาะๆงาเล่บ่คันมุสรอกไส้ดอกบ่เข้าเนาะตีๆโลตะบ่เนี่ย
တယ်ကျွန်တော်ကလူကိုများတာလေနော်လူတွေအများကြီးအောင်ဘယ်လိုလုပ်မလဲနော်တချို့ကအလင်းကြိုက်တယ်တချို့ကစိုက်ကယ်ကြိုက်တယ်တချို့ကရေကူးတာကြိုက်တယ်နော်တချို့ကအလှကြိုက်တယ်အမျိုးမျိုးပေါ့နော်နှီးမျိုးစုံနဲ့ဆွဲဆောင်ရတာလေနော်ဘာကြောင့်ဆိုတော့မယုံကြည်သူပါဆိုမှဘဒူကတာမျိုးတွေစိတ်ဝင်စားနော်တချို့လူကတော့စိုက်ကယ်စိတ်ဝင်စားလို့လာကြီးနဲ့အလင်းရသွားမယ်ယေရှုရသွားမယ်တာမျိုးပေါ့နော်ဒါကထုတ်ကြွားတာမဟုတ်ဘဲနဲ့လူတွေပိုစိတ်ဝင်စားအောင်နော်စွန့်စားခန်းလေးတွေပြရတယ်တာမျိုးပေါ့နော်စိုက်ကယ်တွေမောင်းပြရတယ်အရှုခင်းလာလာလေးတွေလုတ်ပြရတယ်တာမျိုးပေါ့နော်ဆိုတော့ဒါဟာစီးစိန်ထုတ်ကြွားတာမဟုတ်ဘူးပေါ့နော်တချို့ကလည်းပြောရဆရာရိုးရိုးအလင်းပေးရင်ရပါတယ်ပေါ့နော်ဆိုတော့ကျွန်တော်မိသားကတော့သူတို့ပုံစံအတိုင်းကျွန်တော်ဆွဲချတာလေနော်ဟိုတခြားဆရာပုံစံနဲ့မကွာစင်းနဲ့ပေါ့နားလေလားဟိုတံမြုပ်လို့ရင်သူများကဟိုငပိုးနော်အသူများကအယူလို့ပြောလာပြီးပေါ့ဒါကဂယုဆိုင်ဆရာမလို့လင်းတော့ကြိုက်တဲ့လူကကြည့်မကြိုက်မကြည့်ပေါ့နော်ဘာကြောင့်ဆိုတော့ကျွန်တော်ဒါကျွန်တော်နဲ့ဆိုင်တယ်လင်းတော့ဘာဖြစ်လဲဆိုတော့ကျွန်တော်ပြောတယ်လေကျွန်တော်ဆိုင်တယ်မလို့ခင်ဗျားတော့လည်းမဆိုင်လင်းတော့ဆိုတော့ကျွန်တော်ပြောချင်တာကတော့ဟိုဟာပေါ့ပါတာရင်းနှဆိုးကတင်းကိုပြန်ထိမ့်မယ်မထားတော့ပါတာရေးဝိညာဉ်ရှိတော့ခင်ဗျားကိုပြန်ထိမ့်မယ်မတီစီမကြော်နဲ့ဒီလိုပဲလုပ်နာငါကြိုက်တဲ့အတိုင်းလုပ်ဟုတ်ဟိုတချို့လူကလေသူများကိုထိမ့်နေဆိုတော့ तू များကိုတော့ပြောင်းဆို तू ကိုယ်တိုင်မပြောနိုင်တော့လေကျွန်တော်နားနေတယ်တလားတချို့လူက तू ကိုယ်တိုင်မပြောတော့ကြောင့်နင်ဒီလိုလုပ်တာမားတယ်မလုပ်တင်ဘူးနင်ကအမှုတော်ဆောင်ဆိုပြီးတော့ဟိုလာပြောတတ်တယ်တကယ်တော့ तू ကမပြောလို့လေ तू ကိုယ်တိုင်ပြောရွှင်ခြင်းမရှိလို့သူများကိုပြောင်းလိုက်တာနင်ဒီလိုမလုပ်နဲ့ဆိုတဲ့ပုံစံပေါ့နော်အများကြီးတော့မရှိပါဘူးလေတချို့လူပေါ့ဆိုတော့ကျွန်တော်ကတော့ပြောလိုက်ကျွန်တော်စဉ်းစားပြီကျွန်တော်မာနကြီးတာလည်းမဟုတ်ဘူးเนาะကျွန်တော်စဉ်းစားပြီကျွန်တော်စဉ်းစားပြီကျွန်တော်ဖះစကားပဲယုံမယ်ကျွန်တော်စတိုင်ပေါ့เนาะကျွန်တော်ထုတ်မယ်ကျွန်တော်ပြောတယ်လို့ကျွန်တော်သွားမယ်ကျွန်တော်ကတော့ဒီလိုပဲသွားမှာပဲเนาะဟိုကျွန်တော်မိုင်းတော့ဝိညာဉ်တော့ကျွန်တော်လမ်းပြလိမ့်မယ်ကျွန်တော်အထက်မှာဝိညာဉ်တော့ရှိပါတယ်เนาะမကြောက်ပါနဲ့ကျွန်တော်အထက်မှာတန်ရှင်တော့ဝိညာဉ်တော့ရှိပါတယ်ပေအမိုင်းလည်းသူပဲပြုတ်ပြင်သွားတာပဲเนาะမိုင်းလည်းသူပဲပြုတ်ပြင်မယ်သူပဲပုံတွင်းသွားမှာပဲเนาะဒီတော့ဘာမှပြောဆရာမလို့ကျွန်တော်မြင်တာလေဟိုပြောလဲရတာပေါ့ဒါပေမဲ့ကျွန်တော်နားထောင်ဆရာမလို့ကျွန်တော်ပြောချင်တာကတင်နာမည်ကြီးလာပြီပေါ့နာမည်ကြီးလာပြီဖြစ်ပေါ့เนาะသူများနဲ့မတူတဲ့အရာလှုပ်လာရင်တင်းကိုကဲ့ရဲ့ပြီးတော့ဆွဲချမဲ့သူအများရှိတယ်เนาะသူပုံစံနဲ့သူအောင်ပေါ့သူပုံစံနဲ့သူအောင်သူဆွဲသွားလိမ့်မယ်တင်ကယူဆိုင်ဆရာမလို့ဘူးအထင်းခံဆရာလည်းမလို့ဘူးကိုလားကိုဟုတ်ပြီဆိုဆက်သွားလိုက်နော်တာမျိုးတွေကယူဆိုင်ဆရာမလို့နော်ကယူမဆိုင်ဘူးဆိုတော့လည်းဟိုလုံးဝမခဲဘူးဆိုတဲ့ဟာမဟုတ်ပေါ့နော်နားလေလားဟိုသူအကြံဉာဏ်ပေးတာကိုမယူတာတဲ့သဘောတော့မဟုတ်ပေါ့စဉ်းစားပြီးဟုတ်တယ်ဒီလားမင်းကတော့ဆက်သွားမယ်ကျွန်တော်လည်းသူများအတွက်အများကြီးစိတ်ပူခဲ့တာပဲနော်ဒါပေမဲ့နောက်ဆုံးတော့သူလားနဲ့သူပဲလူဆိုတာသူလားသူပဲနော်ကိုသမီးကိုကိုရှာစားတာနော်ဘဒူးမှခမရောပတ်စံမပေးဘူးနားလေလားခမရောဘဒုမမကူခမရောတကယ်ကူတာကဖះပဲကောင်းချီးပေးတာလည်းဖះပဲကြားမှချင်းပေးတာလည်းဖះပဲဒီဖះစကားပဲနားထောင်ရမှာပေါ့နော်ဟုတ်တယ်မလားဟုတ်တယ်မလားပဲနဲ့သူတို့ပုံစံတိုင်းလုပ်ရမှာဟုတ်တယ်နော်လူဆိုတာကဟိုနေကတီစီတော့မကြော်နဲ့ဒီလိုလောက်နေဒီလိုနေမှငါကြိုက်တယ်ဆိုတဲ့ပုံစံမဟုတ်ပဲနဲ့အော်ဒီလိုလက်ရှိတယ်ပေါ့နော်ဒီလိုလက်ရှိတယ်ကားကြီးနဲ့အလင်းပေးတယ်စိုက်ကယ်မောင်းနဲ့အလင်းပေးတယ်တံမျိုးလည်းထူးဆန်းတယ်ဆိုတဲ့သဘောနဲ့နော်အာတာလေးစိတ်ဝင်စားစရာကောင်းတာပဲဆိုတဲ့အမြင်လေးနဲ့ကိုဆရာပြောချင်တဲ့ဆိုလိုရင်းကိုရအောင်ကြည့်ပေါ့နားလေလားဟိုအပြင်မှာကြည့်ပြီးတော့ဒါကကြွားတဲ့ဆရာဒါကဟိုဟာပေါ့နော်ဟိုဟာပေါ့ယူတဲ့ဆရာကြောင်တဲ့ဆရာဆိုတာထက်ကျွန်တော်အလင်းပေးတာလေခင်ဗျားမယူဘော
ခမရကအပြစ်ပြစ်မြင်တော့မရောက်လေကျွန်တော်ပါကိုဆိုလို့တလဲဆိုတော့ခမရရအောင်ကင်လေကင်ပြီးတော့လိုက်လျှောက်လေနော်โอเคနော်ခမရမကြည့်ရှင်နဲ့မကြည့်နဲ့ပေါ့နားလေလားကျွန်တော်စိုက်ကယ်မောင်းတော့ခမရမကြည့်ရှင်နဲ့မကြည့်နဲ့ပေါ့နားဖရီးပဲလေနားလေလားခမရဖရီးပဲပေးတာခမရပတ်စာမကောက်လေခမရဒါခမရစီကပတ်စာမကောက်တော့ကျွန်တော်ခမရပြောပိုင်ခွင့်မရှိဘူးနော်โอเคနော်ရှင်းတယ်နော်ခမရကျွန်တော်ပတ်စာမကောက်လေဖရီးပေးတဲ့အလင်းကိုခမရပြောပိုင်ခွင့်မရှိလေနားလေလားခမရမကြည့်ရင်ဟိုကသွားလေပေါ့နားလေခမရမကြည့်အတန်တော့ပဲကြည့်ပေါ့နားလေလားနော်လူခမရလူမကြည့်ချင်အတန်တော့ပဲကြည့်ပေါ့နားလေလားရတာပဲလေတခြားဆရာကြည့်ပေါ့နော်ခမရလည်းကြည့်ဖို့ဖိတ်တာမဟုတ်လားခမရလည်းမဖိတ်ဘူးနော်ခမရဟာခမရဝင်လာကြည့်ပေးခမရဟာမျက်လျှောက်ပြောရင်မကောင်းလေနော်โอเคနော်ခုခံအားကောင်းဖို့ပြောတာနော်အထိတ်မခံနဲ့ပါတာရေးဝိညာဉ်ကခမရကိုထိမ့်လိုက်မယ်အထိတ်မခံနဲ့နော်လူလွတ်လပ်လာသွားပတူပါပြောပြောခွယူမဆိုင်နဲ့နားလေလားခွယူမဆိုင်နဲ့ခမရပြောနေတော့လို့နော်ခမရဝိညာဉ်ထက်မှအလုတ်ချင်တယ်ဆိုလို့နော်အဲတနေ့တစ်ချိန်မှာခမရဝိညာဉ်အာသာမဟုတ်တော့ဆိုရင်ခမရပြောင်းပြောင်းပြောင်းပေါ့နားလေလားตาก็ตุ๊ญะပြောเสียမလို့လေကို့အထက်မှာဝိညာဉ်တော်ရှိပြီးသားနေတော့ตาကိုပြောတော့ตาခုခံအားကောင်းဖို့เนาะဟောကျွန်တော်ပြောခုခံအားကောင်းဖို့ဟိုตุ๊ญะงานนี่ကိုစိတ်ปูလို့ပါလို့ตุ๊ญะပြောတိုင်းခင်ဗျာယုံတော့ตั้วပြီးနားလေล่ะ तू အတိုင်းလို့ကြည့်ရောကောင်းလို့လားဟုတ်တယ်เนาะตาမလုံနဲ့ဆိုရင် तू ပြောတဲ့အနီလားရှိလို့လားနားလေล่ะဟေး तू အတိုင်းလုတ်ခဲ့တော့เนาะအမအောင်မြင် तू တောင်းမယူလားเนาะတောင်းမယူလေနားလေล่ะ तू ပြောတာတိုင်းခင်ဗျာလုတ်လို့ခင်ဗျာမအောင်မြင် तू တောင်းမယူเนาะမ तू လည်းလူဆိုတော့နားလေล่ะလူဆိုရှော့ရှော့ပြောလို့ရတာပဲเนาะโอเคเนาะဒီမှာဒီမှာဒီမှာလာလေနော်ဒီမှာရေချောင်းလေတွက်လာဒီမှာဒီမှာဆိုင်းရေဒီမှာအဝတ်ရှော်နေโอเคနော်တာပဲနော်Jesus ro apang go takha ye twa chi mwe Jesus be ko ro to phat tan ye da ro that sun chi chin go he all apan lwe chi mwe getting in the chin go be so mya we me to phat that chi me yong ji du go we mya me Getting in the jingle at the golden so man At the so che at the taro ti si man Jesus be kuro Jesus give naro Jesus ro apang go takha ye twa chi mwa ye Jesus be ko ro ta phat tan mye ta ro at the sun chi chin go he all at the twin chi mwa ye getting in the chin go ti su nya we me ta phat tan chi mye yong chi du go we mya me Get in the jungle, I'm going to live so bad. I'm not so sure if you're